အဲ့တော့ပထမအဲ့လိုနီးနေချင်းကတ်တော့တရဲမှာတရားတွေပါနေတာတယ်အဲ့တော့ပြန်တော့မယ်ဆိုလိုက်ခဲ့ဆိုတော့သူလိုက်လာတယ်ပေါ့နော်အလိုက်လာပြီးအလိုက်လာတော့တန်အိုးထဲမှာမလိုက်လာတော့ဘူးမင်းဘယ်မှာရှိလဲလို့မေးတော့သူကအဲ့ဒီအိမ်မှာဝုံဝင်ရုပ်ပုံစံမျိုးမျက်မှန်တက်ထားတဲ့ဝုံဝင်ရုပ်ကလည်းတော်တော်လေးစိုးစိုးဝါပြန်အဲ့ဝုံဝင်ရုပ်ကတော့ဝင်နေတယ်ဝင်နေအဲ့ဝုံဝင်ရုပ်ဖုတ်ဆိုပြုတ်ကြတယ်အလူတွေနေတဲ့အဲ့မဲ့အိမ်ရှိတဲ့ကောင်မလေးတွေဆိုရင်အဲ့ကူမဲ့အရေကိုတလားလုံးလုံးဖြားတော်ဖြားတယ်လေးယောက်လောက်ကတော့အဲ့ကုတ်ရချစ်ရတယ်တော့ကိုကြီးလက်ရောက်ပေါ့နော်အဲ့လိုမျိုးဒီမန္တမိုးလင်းရင်အဲ့ပေါင်တွေမှာတင်မားတွေမှာရင်ဘတ်တွေမှာကြောကုန်းတွေမှာအဲ့ဒီလိုမျိုးအခြေရကုတ်ရတယ်မြင်းယုံတက်မြင်းအောင်ပြယုံနဲ့မကဘူး၆ယုံနဲ့ခြတော့မဟုတ်ဘူးသူကတရားဝင်သူကလောက်တာဒီမှာစွန့်ချက်တဲ့ဒကာမတွေဆိုရင်ဒကာစွန့်ချက်မဲ့ချိန်စွန့်မချက်ရင်လာနှုတ်တယ်တရားထိုင်ရမဲ့ချိန်တရားမထိုင်ရင်လာနှုတ်တယ်ဘာမှတော့ဟိုနှောက်ရှက်ပြီးတာတော့မရှိဘူးဒါနဲ့ဥစဉ်ကိုစော်ကားတဲ့လူတွေတချို့ကစိတ်နဲ့ပြတ်မားတဲ့လူတွေကတော့အဲ့လိုမျိုး၄-၅ယောက်လောက်တော့ရှိတယ်အဲ့လိုမျိုးသူတရားကျင့်နေအကောင်းဉာဏ်နဲ့ယူတာလို့ကြောင်းတော့လုပ်ပြီးတော့ပြန်သွားတာမနေရဘဲနဲ့ပြန်သွားတယ်လို့ရှိကြပါတော့။အဲဆင်းရဲတဲ့ဒီစဉ်းစားတွေရဲ့အောင်စားဒေတာတွေနဲ့ပြည်ပြည်ဒီမြန်မာပြည်ကိုပို့လို့ဘုရားရှင်ကတော့မရှိဘူး။အဲဆိုအခုလိုမျိုးအဝင်ကဂျော့ကန်ပါပြီးတော့ဂျော့ကိုကတ်တာဝင်ပြလိုက်တဲ့အခုပုံမှန်လည်းကြားနေရတယ်။အဲ့ဒီပုံမှန်ဆင်းရဲရဲ့အဲ့လာကသူကနည်းနည်းအပြောတော့သူကတခုရှူတော့တခုတည်းနဲ့တော့ပြောလို့မရဘူးသူကြည်ပြန့်တယ်ပေါ့သူတို့တွေကကြတော့နန်စားတုံးတာပေါ့ဟောတကကြီးမှကားမရှိရင်ကားခဏငါတုံးတူလို့မျိုးပေါ့ပူးစင်းရှိမှကားမရှိရင်ကားခဏငါတုံးတူလို့မျိုးပေါ့သူ့မှာတော့သူကတော့အပိုင်ကတော့သူပစ္စည်းပဲဒါနဲ့ခဏတာမသိရင်မသိလို့ငါးစီတာမျိုးပေါ့မသိတဲ့ချိန်မှာပေါ့သူတို့ဒီတတိမထားတဲ့လူပေါ့တတိလက်လွတ်နေတဲ့လူတွေများအဲ့ဒီလူမျိုးသူတို့စိတ်ကိုသူတို့ရဲ့ခန္ဓာကိုဗောလီပေါ့ခဏငါးပြီးတော့သူတို့မှာနန်ကြီးပဲတက်တက်ရှိအဲ့တော့ဒီနန်ကြီးပဲတစ်ခုပဲဆိုသူကအလုံးမဖြစ်ဘူးသူကဟိုဘက်မှာတော့ဘွားဒီပရရောဂါသားပုံစံမျိုးနဲ့သူကဘွားအချားနေတာမတူဘူးပေါ့အဲ့တော့ဒီဘက်ကလူကြီးကိုတိနိုင်ဖို့ဆိုရင်သူကနန်စားသုံးရအဲ့တော့ဒီနန်စားသုံးမှုအတွက်ကိုသူရုပ်ကိုအမိပြုတ်ပြီးတော့မှသူတို့လူချင်းတွေကချင်းကပ်ပြီးတော့သူတို့တွေကအဲ့တော့ချင်းကပ်တဲ့လူမှလည်းသူကပပမိတ်တာတွေရှိတယ်ပေါ့နှစ်တိုင်းမှလည်းနှစ်ကအကောင်းကြီးပဲမရှိဘူးနှစ်တွေကအများကြီးရှိတာပေါ့နော်ခုနလိုမျိုးခုနလက်မိုင်းပုံစံမျိုးတွေရှိမယ်သူတို့ကလူမျိုးပိတ်တာတွေရှိမယ်သူတို့တွေကဟိုပေါ့နော်ဒီပေါ်မှာအကူညီတောင်းတာပေါ့အဲ့တော့ချို့ချတော့ဟိုမိတဲ့နေရာမှာဒီလိုမျိုးမိတဲ့နေရာမှာသူတော်ကောင်းမိတ်ဆွေတွေပေါ့တကယ်ဟိုပေါ့နော်ဒီသီလသမာဓိပညာရှိတဲ့ပုံကူတွေကိုလည်းသူတို့ကမိတာမဟုတ်ဘူးသူတို့ကြတော့လာပြောတာမျိုးတို့သူတို့ကလည်းလာပြီးတော့အဲ့လိုမျိုးဝင်စည်းတာမျိုးဒါနဲ့သူတို့မှာသီလသမာဓိပညာခိုင်တဲ့အခါကျတော့သူတို့ကကြတော့တော်တော်ဖြီးစည်းလို့မရဘူးသူတို့ဟိုပေါ့တိလက်သမားကြီးခိုင်မာနေတဲ့အတွက်ဒီစကလုံးနေအလုံးဟာသူတို့ကជីជីလစ်လစ်နဲ့သူတို့လူချင်းနဲ့အထီးထီးရောက်ရောက်ပေါ့သူတို့ကကြတော့ပူဇော်မှုတစ်ခုအနေနဲ့သွားတာကျန်တဲ့လူတွေကကြတော့ဝင်စီးပြီးတော့နန်စားတော့သူတို့ကဒီကိုစားတော့ပြီးတော့ပေါ့နော်သူတို့လူချင်းနာတွေကိုခုနလိုပေါ့ဒီလက်မိုင်းတော်၎င်းပေါ့ဒီလိုမမြဲတဲ့ပုံကိုယ်တွေမှာလည်းမကောင်းတဲ့ဆိုးဝါးတွေရှိတယ်မကောင်းဆိုးတွေကဝင်စီးပြီးတော့သူတို့စားကျင်လို့သူတို့တွေကျွတ်ချင်လို့အဲဒီလူမျိုးတွေပေါ့နော်ကျွတ်ချင်လို့လွတ်ချင်လို့သူတို့မျိုးအမျှတောင်းတာမျိုးခုနဇီဒီတဲခိုင်းတာမျိုးလှူဒန်းခိုင်းတာမျိုးပေါ့အဲ့ဒီလိုမျိုးတွေရှိပြီးခဲ့တဲ့အခေါက်ကဦးတို့ဒီစကားမဆက်ဦးတို့ဒီ ferry ပေါ့ T9 ferry ပေါ့ T9 ပေါ့ beauty bar ကြားဘူးလားမသိဘူးဦးတို့ဒီဘက်မှာအဲ့ဒီမှာသူတို့ sign tip ဖွင့်တော့ဒီပါတယ် corner ပေါ့ပါလေ parmi corner လားပါလေအလေးပါ condo corner corner ဆိုတော့အကြီးပဲအဲ့ဒီရဲ့မှာသူတို့က beauty bar ဖွင့်တော့ဝန်ထမ်းတွေအတွက်ဆိုပြီးတော့ဟိုကလုပ်ပေးတယ်ပေါ့ဟိုအဆောင်ငားပေးထားတာအဲ့မှာနေလို့မရအဲ့ condo မှာနေလို့မရတော့beauty bar ဝန်ထမ်းတွေကအဲ့မှာတအိမ်လုံးတည့်ရ6တယ်သူကအင်းငားတဲ့အင်ရှင်ကခါတိုင်းအပေါ်အောက်ထပ်မှာပဲနေတယ်အပေါ်တက်ကဘယ်သူမှငားမဲ့လို့မရှိလို့တကားတော့ခတ်ထားတယ်အဲ့တော့ခတ်ထားတာကိုသွားပြီးတော့အဲ့အလူချန်ရှင်တွေကအဲ့ရောအင်ရှင်တွေကပေါ့နော်အပေါ်တက်ကငားမဲ့ဆိုပြီးတော့သူတို့ကအမှန်တမ်းပြောပြရင်တော့သူတို့တည်ရင်လည်းတည်ကောင်းတည်မှာပေါ့အဲ့လာကိုအပေါ်တက်ကအောက်ထပ်ကငားလိုက်တဲ့အချိန်မှာအဲ့အပေါ်တက်မှာသူတို့တော်တော်လေးစူးစူးဝါးဝါးပေါ့နော်သူတို့မြေကိုသူ့မြေကိုခိုးလို့မကျင်နဲ့လို့တည်တဲ့အဲ့တဲမတယောက်ရှိအဲမှာအဲ့ဘလောက်ထိစိုးလဲဆိုတော့ तू ကကျတော့ तू ပါဝါတော်တော်မြင့်နေလူတယောက်ကိုအိမ်မက်လဲပေးလို့ရတယ်6လို့လဲရတယ်သူ့ရဲ့ပါဝါဘလောက်ထိရှိလဲဆိုလူတွေမျိုးပေါ့သူကမြင်နိုင်ုံနဲ့မကဘူးသူကလူပါဦးလို့ရတဲ့ပုံစံမျိုးသူတို့မမြင်တဲ့ပုံကူတွေမှာလဲအဲ့ဒီမှာဘာရှိလဲဆိုတော့အဲ့ပုံကူတွေကအဲ့တည်းရဲ့မှာဘလောက်ထိစိုးလဲဆိုအဲ့ရှိတဲ့ကောင်းလေးတွေကောင်းမလေးတွေလက်သေးနဲ့ကုတ်မနမိုးလေးရင်အဲ့ခန္ဓာတစ်ခုလုံးကအကုန်လုံးဟွာတွေဖြစ်နေအကျောအကုန်လုံးမှာကုတ်ရချစ်ရတယ်နဲ့လက်ရတယ်အများကြီးပဲလက်ရတယ်အများကြီးပဲအဲ့လက်ရည်လေးယောက်လောက်ပြတယ်ကျန်တဲ့လူတွေဆိုရင်အဲ့လိုညမိုးချုပ်ရင်နေဖို့မနေဘူးအဲ့ရေချိုးတာရေချိုးတယ်ကိုထင်ပြတယ်အဲ့တော့ဖြားပြီးတော့အဲ့မှာတလားရှိတယ်တလားလုံးတယောက်မှမအိပ်ရဘူးအေးကြီးပြတ်ပြီးတော့ကြောက်အ
and the Uzion pin. And Uzion pin as rather, you know, you do, Tajim Pio Wally, through our Pussy at the Mazda, Yung Gina, Jenny Jokora, and Uzion Jara, you look at Jujong Bioga, double Nipiara, hold it. Tell me a cook, Chitari, now you tell them you pound your Muda Mijo, Mudari, or they also in Piabiro, Taum Tayero, Erilumu, Suzuawari, the Digaro, and Uzion and Loden Yan Nishite. นูนี่แลชื่อแต่เจ้าเมตตาเนี่ยตั้วได้นี่แลชื่อเมตตาเนี่ยตั้วได้นี่อย่าบ่รู้ชื่อแหละที่ไอ้มานี่มั้ยสิมีนี่อีซี่นี่มะนอกเช่นเนี่ยอะแล้วนี้เสียมาชื่ออยู่โหลที่ไอ้มาตู้ขั้นมาตัดนี่ล่ะยังเราตู้ตะคั้นไปซะแล้วเอาล่ะที่มะนอกเช่นเนี่ยไอ้ทุกข์ข้างตั้วนี่แหละเฉยมาตัวอ่ะไม่จุ่มไม่หลุดขึ้นเนี่ยว่ะไอ้เตยมาอะแล้วอุตุดิเจ้ามาชื่อแต่อุตุเจ้าอ่ะเตยเท่าละเท่าอุเซียนตะบ่าวอุเซียนอ่ะไ
Aduh, panu kami itu biru jaya ke, uyan leh ledu itu mana? Aduh, biru macam, aduh biru jaya ke, siapa ada jalan? Aduh, lachong macam ini, main bahasa jenle, panu ada, maybe ini ada mau, ada ekma mana ini, tu mian itu mana usian ni, no? Uyan ada jalan mana jangan call lagi, ada mau. Aduh, call ni uyan uyan biru, aduh panu udah uyan mana ni ke, panu udah ubi lah, aduh cabi lah, aduh panu udah uyan ni ke biru, aduh panu yang abian ni mili, ke biru lay lagi, subi lah call lagi, ngah jangan call lagi. Di jauh mac je, ini lu cari ni ani lu ya, nasi lagi kasih tu lo. Aite ya mau, ini mac dah ni, sah sah tu. Adi lu malu lu mian, ini anak zat doang aron. Ero ini ya, aku kola lah di mana. Kola, biar pernah mac dore mac tu, adi mac di boyong dore mac ha. Miri cari dia ni aman ni, mana usian ni. Aku di bawah mac, amnya biru taruh kolosin. Amnya biru dia kaji, mian taruh kono yang cuza. Aku tiari, mian yang puni dia tiari na. Ero, adu lu ya. Ero ini jauh mac si dia, takai. Mostly lu dokora, orang tu ni mera kushi lu lekora. Ada tu aro ayah juga mah senior dia um teh mau tu teh ternalu ni mah ayah juga juga tu kena kopi ayah dari di sini awak masih. Ada baru lah siapa ada teh macam bula, baru caw si alu lah orang teh. Ama caw tu ternalu terne teh caw awak macam mau teh ternalu macam. Terus mah ni zaman si sah zaman si lu ini mah kora lah. Tu dia sura hari caw mah mianya belu tu lo ayah belu dia lu caw mah tu lo kau ni. Lurih ramah ayat tuat sesi di sini, tu dua kaum beluri sih, negasi sih, nanti nyawa memasukin beluri sih, tata nazar, di mana negari sulai, di tengah negasi, nan negasi, dah tu, sosial ni mah boleh buat orang ilasi, di mana alu muri bo, di mana ro, tata nami mana ro, tu le tuat easy ni jara, nak siapa biu muri tu tuan ni dah, dia ni ilasi jara, di hari ya si barai dekai, ujung mibu le, ala dia. Nah, siapa siapa? Air bawah macam dia biasa ni, bukan? Orang ini, kalau siapa ni ama kuku ibu mahu buat ni, kuku ibu mahu terus tanabu ni, terus ini bahagian ni biasa mana, terus hari sahur biasa mana, dah biasa ni, terus bapa mahu terus kuku dia mahu tanah dia, payah ni tuan, payah ni, terus ni le, macam mana ni, di soalan muzakir ni, bukan? Orang ini jadi bawah terus tanah dia biasa.